မင်္ဂလာပါကျွန်တော်အခုပြောပြပေးသွားမှာကတော့7805ရဲ့ schematic library ရေးဆွဲနည်းလေးကိုပြောပြပေးသွားမယ်ကျွန်တော်တို့7805ရဲ့ data sheet ကိုအနားကနေနောက်ချထားရမယ်ဒါကတော့ကျွန်တော်တို့7805ရဲ့ data sheet လေးပါကျွန်တော်ဟုတ်ပြီသူ့ထဲမှာသူ့ရဲ့ schematic symbol လေးဘယ်လိုဆွဲထားတာကိုတွားကြည့်ရပါမယ်ဒါကတော့ကျွန်တော်တို့7805ရဲ့ schematic symbol ပုံစံလေးပါပင်3ပင် rectangle တစ်ခု import output ground ဟုတ်ပြီဒါလေးကိုကျွန်တော်စာဆွဲပါမယ်ကျွန်တော်တို့ဒီ schematic library နောက်တစ်ခုဆွဲဖို့အတွက် edit button ကိုလက်ကလစ်နှိပ်ပါမယ် OK ပေးပါမယ်ဟုတ်ပြီကျွန်တော်တို့အခုစာဆွဲပါမယ်ကျွန်တော်တို့ပင်3ပင်ယူလိုက်ပါမယ်2 bar ကနေ place ကိုသွားပါပင်လို့ချင်တာပင်3ပင်တစ်ပင်နှစ်ပင် rotation အတွက် keyboard ကနေ space bar ကိုနှိပ်ပါ3ပင်လိုချင်တဲ့ပင်3ပင်ရပြီဆိုတာနဲ့ right click ထောက်ပြီး command ဖြောက်ပါဟုတ်ပြီကျွန်တော်တို့ပင်လေးပေါ်မှာ left click နှစ်ချက်နှိပ်ပါကျွန်တော်တို့ designator မှာ1 display name မှာ import I N P U D import OK ပေးပါ left click နှစ်ချက်နှိပ်ပါ designator မှာ number 2ကျွန်တော်တို့display name မှာ ground G and D OK ပေးပါကျွန်တော်တို့ left click နှစ်ချက်နှိပ်ပါ designator မှာ number 3 display name မှာ output O U D P U D output O U D P U D OK ဟုတ်ပြီကျွန်တော်တို့လိုချင်တဲ့ပင်3ပင်ရပြီအခုကျွန်တော်တို့ rectangle လေးထည့်ပါမယ်2 bar ကနေ place ကိုသွားပါ rectangle ကို left click ထောက်ပါ left click ထောက်ပါကျွန်တော်လိုချင်တဲ့ left click ထောက်ပါလိုချင်တဲ့ rectangle ပုံစံရအောင်နဲ့ right click ထောက်ပြီး command ဖြောက်ပါဟုတ်ပြီကျွန်တော်တို့ပင်လေးကိုပေါ်ဒီမှာသွားဆက်ပါမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့705ရဲ့ schematic symbol လေးပေါ့ဟုတ်ပြီဒီမှာကျွန်တော်တို့ခုရှိတာသူ့ရဲ့ display name တွေမပေါ်ဘူးဟုတ်ပြီကျွန်တော်တို့2 bar ကနေ edit ကိုသွားပါ move ကိုရွေးပါ move ထဲမှာပါ send to back ကို left click ပေးပါ schematic symbol လေးပေါ်မှာ left click ထောက်ပါဒါဆိုရင်ကျွန်တော်တို့705ရဲ့ schematic symbol လေးကိုရပါပြီ data sheet ကိုသွားကြည့်ပါကျွန်တော်တို့ import output groundကျွန်တော်ဆွဲထားရလဲ import output ground ဟုတ်ပြီကျွန်တော်တို့ component 1ကို left click နှစ်ချက်ထောက်ပါနောက် default designator ကျွန်တော်7805ကလည်း IC စီးရင်ဝင်နေဖြစ်တဲ့အတွက်ကျွန်တော်တို့သူ့ကို U လို့သတ်မှတ်ပါတယ်ပြီးတော့ question mark ဟုတ်ပြီ default command ကျွန်တော်တို့ကဆွဲတာ7805 discretion ကျွန်တော်တို့ data sheet ကိုသွားအောင်မယ် data sheet ရဲ့သူ့ရဲ့နာမည်ကိုယူပါမယ်ကျွန်တော်တို့ B terminal positive 1 ampere positive voltage regulator control C ကိုနှိပ်ပါ software ကိုသွားပါ control V ကိုနှိပ်ပါ symbol reference မှာလည်းကျွန်တော်တို့7805 OK ကိုနှိပ်ပါကျွန်တော်တို့7805 D terminal 1 ampere positive voltage regulator ဟုတ်ပြီဒါဆိုရင်ကျွန်တော်တို့7805ရဲ့ schematic symbol လေးကိုရေးဆွဲလုပ်ပြီးတော့ပါပြီနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်